ောင်းရှင်ကုန်မီယာကနေရန်ကုန်တိုင်းဒေသကြီးအတွင်းရှိမြို့နယ်များတွင်ထပ်ဆောင်ကာကွယ်ဆေးဘူစတာတို့ထုတ်နှံပေးတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတောင်ပိုင်းခံတုံကွာမြို့နယ်အတွင်းရှိကိုဗစ်ကာကွယ်ဆေးနှစ်ကြိမ်ထုတ်နှံပြီး6လပြည့်ပြီးတော့နိုင်ငံဝင်နှင်းများနဲ့အသက်40အထက်ပြည်သူများအားဘူစတာတို့ထုတ်နှံပေးခြင်းကိုမေလ5ရက်နေ့နက်9နာရီကမြို့နယ်အကစားခံမှတွင်ထုတ်နှံပေးကြောင်းသိရပါတယ်။တုံကွာမြို့နယ်အနေနဲ့စေထုံရဲ့အကျုံးဝင်သူဦးရင်39,490ရှိပြီးမေလ4ရက်နေ့အထိကာကွယ်ဆေး First တို့ထုတ်နှံပေးသူ39,592ဦး Second Dose ထုတ်နှံပေးသူ31,966ဦးထုတ်နှံပြီးဖြစ်ကြောင်းသိရပါတယ်။အလားတူရန်ကုန်တိုင်းဒေသကြီးရန်ကုန်ရှိပိုင်းခံတောင်မွေမြို့နယ်အတွင်းမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှဝန်ကြီးများကတောင်မွေမြို့နယ်စိုက်ကစားလမ်းမကြီးပေါ်ရှိအလုသမားစေယုံကြီးရန်ကုန်တွင်မြို့နယ်အတွင်းရှိပြည်သူများအားကိုဗစ် -19 ရောဂါကာကွယ်ဆေးများကိုထပ်ဆောင်ထုတ်နှံပေးလျက်ရှိရာမေလ5ရက်နေ့အထိမြို့နယ်အတွင်းရှိပြည်သူ3,939ဦးကိုကိုဗစ် -19 ရောဂါကာကွယ်ဆေးထပ်ဆောင်ထုတ်နှံပေးနိုင်ခဲ့ပြီဖြစ်ကြောင်းမေလ5ရက်ကသိရပါတယ်။အလားတူရန်ကုန်မြောက်ပိုင်းခံထရပင်မြို့နယ်အတွင်းကိုဗစ် -19 ရောဂါကာကွယ်ဆေးနှစ်ကြိမ်ပြည့်ထုတ်နှံပြီး6လပြည့်ပြီသူများအားထပ်ဆောင်ကာကွယ်ဆေးဘူစတာတို့ထုတ်နှံပေးခြင်းကိုမြို့နယ်အတွင်းဆောင်ရွက်လျက်ရှိပြီးမေလ5ရက်နေ့နံနက်ပိုင်းကမြို့နယ်ပြည်သူအစည်းအဝေးကြီးတွင်ထပ်ဆောင်ကာကွယ်ဆေးဘူစတာတို့ထုတ်နှံပေးခြင်းကိုဆက်လက်ဆောင်ရွက်ကြကြောင်းသိရပါတယ်။ဒီသတင်းကိုတော့စီတူလင်းနိုင်လင်းအောင်နဲ့စင်မင်းထိုက်တို့ကပေးပို့ထားဖြစ်ပါရဲ့ရှင်။